ဒါကတော့ကျမတို့အိမ်လေးပါရေရမြုပ်နေပါလေကျလာအထက်ပိုင်းကမ်းမျိုးကြီးနားပါရေရမြုပ်နေပါလေคุณကြပါဦးဟုတ်တယ်ဒီဘက်ကလာဒီဘက်ကမနေဘူးဒီဘက်ကလာအမလေးအမျိုးတို့ရေคุณကြပါဦးတိုင်းသားရကိုကိုကြီးတို့လက်နာရကိုကိုကြီးတို့ကိုပြိုကိုကြီးတို့ကိုကြီးပူတူတို့ရေကြပါဦးလို့ရလာထပ်ပိုင်းကမ်းမျိုးကြီးပါရေရမြုပ်နေပါတယ်အိမ်မှာလူတွေလည်းမရှိတော့ပါဘူးဆိုရေတွေမြုပ်နေပါဘူး အပေါ်တဲ့နေရာလေးပါပဲနေပါတယ် ကလေးလည်းဒုက္ခရောက်နေတယ်ခင်ဗျားလေးရေနေတွေကတော့များနေပါတယ်ဒါဇရာကမ်းမျိုးကြီးအထက်ပိုင်းရပါလို့အိမ်တွေရင်ပြလို့အိမ်မှာလူတွေမရှိတော့ပါဘူးအပေါ်မှာနည်းနည်းရွှေ့နေပါ